ဟယ်လိုအားလုံးပဲမင်္ဂလာပါဗျကျွန်တော်ရဲ့ gaming မြန်မာ YouTube channel မှာလည်းပဲကြိုဆိုလိုက်ပါတယ်ဗျကဲကျွန်တော်တို့ဒီနေ့မှာတော့ဆာဗာပြင်ပြီးတဲ့အနေထားမှာပေါ့ဗျာနော်ကျွန်တော်တို့ဘာမှမရသေးဘူးဆိုတဲ့ border အတွက်ဒီနေ့မှာကျွန်တော်တို့ eportable point 1000ပေါ့ဗျာနော်ရပါတယ်ဗျကျွန်တော်တို့ဒီမှာလည်းပဲကျွန်တော်တို့ဒီအကောင့်တင်လည်းစမ်းယူပြီးတာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာကျွန်တော်တို့ဒီနေ့မှာတော့ eportable point 1000ကိုကျွန်တော်တို့ရဲတင်းတင်းနဲ့ပေါ့ဗျာနော်ခုနမရဲ့official ပေါ့ဗျာနော်လင်းထဲမှာဝင်ပြီးတော့ယူလို့ရပါတယ်ဗျကဲဒါလေးကိုတော့ကျွန်တော်နောက်မှာဘယ်လိုယူရမလဲဆိုတာလက်တွေ့ပြသွားမှာဖြစ်ပါတယ်ဗျဒါတော့မယူတတ်သေးတဲ့ border တွေအတွက်ကျွန်တော်ပြောပြပေးခြင်းလဲဖြစ်ပါတယ်ဗျဒီပြား border များတော့အထုံးစံတိုင်းပဲကျွန်တော်ဗီဒီယိုလေးကိုကျွန်တော်ခွာကြော်ပေးသွားခဲ့ကြဖို့မေတ္တာရက်ခံပါတယ်ဗျကျွန်တော်ဒီဗီဒီယိုလေးကိုဘာလို့လုပ်ရလဲဆိုလို့ရှိရင်ကျွန်တော်တို့ဒီeportable point นี่ย่าได้อณีท้ามาบ่เปียเนาะตะโจกรุเดะมาอ๋อตะโจเล่นนี่ตุ่ยปูมาบ่เปียเนาะเจอเราฮัดเล่นนี่ตลอดๆๆเจอเราตุ่ยปูมาဖြစ်ပါတယ်ไอ้นี่มาเจอ1000ย่ามา1000ย่ามาဆိုတဲ့อณีท้ามาเจอเราอแท้ๆมา Gmail เนี่ยบัสไซต์ကိုแท้ไล่ได้อคามาบ่เปียเนาะเจอเราอกောက်ကလေးอ่ะเนี่ยละละซ่อท่าได้อกောက်ကလေးอ่ะเจอเราอแท้โหโหยောက်ตัวอีဖြစ်တဲ့ด้วยจ้ะမလို့ฮัดเล่นเนี่ยโหยောက်ตัวอีဖြစ်တဲ့ด้วยจ้ะမလို့เจอเราဟက်လင်တင်ထားတဲ့ brother နေပြီးတော့အလွယ်တကူဟက်ပြီးတော့ယူသွားတဲ့အခါမှာကျွန်တော်တို့ရဲ့အကောင့်တွေကကျွန်တော်တို့ပြန်ပြီးတော့ဝင်တဲ့အခါမှာမရတော့ဘဲနဲ့ unable to login ဆိုပြီးတော့ကျွန်တော်တို့ခဏခဏလာမင်းနေတဲ့ border အမြောက်အများရှိပါတယ်ဗျာနော် Okay ဒီမှာတော့ကျွန်တော်တို့ဒီနေ့မှာတော့brother တို့မျောလင့်ဆောင်စားနေတယ်ပေါ့ဗျာနော် icon player ကတော့ကျွန်တော်တို့ PE ရဲ့သခင်ကြီးလို့တင်စားလာတဲ့ Romanagi ဒီနေ့မှာလာပါတယ် Romanagi ရဲ့ Lisa Razu ရဲ့ပေါ့ဗျာနော်နောက်ပြီးတော့ဒါပြီးလွန်ဆိုရဲဆိုပြီးတော့လာပါတယ်ဗျကျွန်တော်ကတော့ရှီဗီသားဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့မနိုင်တော့ပါဘူးဗျာနော်ကဲအားလုံးပေါက်ကြပါစေဗျာနော်ကဲโอเคဒီနေ့မှာတော့ကျွန်တော်တို့ဒီ PE ပေါ့ဗျာနော်ဒီ eportable point 1000ကိုကျွန်တော်ဒီမှာလာတယ်ပေါ့ဗျာနော်Bamos G campaign ပေါ့ဗျာနော်ဒီမှာTwitter campaign အနေနဲ့ကျွန်တော်တို့ဒီမှာသူရေးထားပါတယ် eportable point 1000ပေါ့ဗျာနော်ဒီမှာနှစ်ခုရှိပါတယ်ဗျာနော် eportable PE official Twitter account ဂျပန်နေဆိုပြီးတော့ဒီအောက်မှာတစ်ခုရှိတယ်ဒါတော့ရလားမရလားတော့မသိဘူးပေါ့ဗျာနော်ကျွန်တော်တော့အပေါ်မှာကျွန်တော်စမ်းကြည့်မယ်စမ်းကြည့်တာရတာဖြစ်တဲ့အတွက်ကြောင့်မလို့မသိသေးတဲ့ပေါ်တာတွေကိုကျွန်တော်ပြန်ပြီးတော့မျှဝေပေးခြင်းပဲဖြစ်ပါတယ်ဗျာနော်ကဲကျွန်တော်တို့ဒီမှာ see here for more ဒီမှာဒီစာကြောင်းလေးတဲ့ကိုကျွန်တော်တို့ဝင်လိုက်မယ်ဗျာနော် Okay ဒီလိုစာကြောင်းလေးတဲ့ကိုဝင်လိုက်ပြီဆိုလို့ရင်ဒီမှာကျွန်တော်တို့ဒီဖုန်းအမျိုးသားပေါ်မူတည်ပြီးတော့ဒီမှာအင်တာနက်ပေါ်ဗျာနော်ရိုးအင်တာနက်ကခရုံးဘราวဇာရဲ့ကျွန်တော်တို့ဒီမှာ premium တွေပါထည့်ထားဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ခရုံးဘราวဇာတဲ့ဝင်ရမှာဖြစ်ပါတယ်ဗျာ Okay ခရုံးဘราวဇာတဲ့ကိုကျွန်တော်ဝင်လိုက်ပြီဆိုလို့ရှိရင်ခဏလေးကျွန်တော်တို့စောင့်ပြီးရနေတာမှာဒီမှာ Konami ID net ဆိုပြီးတော့ဒီလိုပေါ်ပြီးတော့ဗျာနော်အထက်ထဲမှာဒီမှာသူ login သူ my konami id to receive your point ဆိုပြီးတော့သူရေးထားပါတယ်အဲ့ဒီမှာကျွန်တော်တို့ဒီမှာ number of time you can receive this eportable point ဆိုပြီးတော့ဒီအောင်လေးမှာ1ဆိုပြီးတော့ရေးထားတဲ့အောက်မှာကျွန်တော်တို့ဒီမှာ konami id login in ဆိုတဲ့နေရာလေးကိုကျွန်တော်တို့နှိပ်လိုက်ပါဗျာနော် okay konami id login in ဆိုပြီးတော့ဒီမှာပြတဲ့အနေထားမှာဗျာနော်ဒီမှာအပေါ်မှာကကျွန်တော်တို့ email address ထည့်ရမယ်အောက်မှာ password ထည့်ရမှာဖြစ်ပါတယ်ဗျာနော်password ထည့်ရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်ကအခုနှစ်ခါတုန်းက brother တို့ကိုပြဖို့မေ့သွားတယ်ဗျာအဲ့ကြောင့်မလို့နောက်ကိုတစ်ချက်ကျွန်တော်ပြန်ပြီးတော့ပတ်ဆုပ်လိုက်မယ်။ဘာလို့ဆိုတော့မယုံမှာဆိုလို့ပေါ့ဗျာနော်။အဲဒါမှလည်းကျွန်တော်အရင်တော့ကျွန်တော်မှာ eportable point ဘယ်လောက်ရှိသလဲပေါ့။အဲတကယ်ရတယ်ဆိုတာကျွန်တော်တက်တည်ပြခြင်းနဲ့အတွေ့အကြုံမလို့အဲနောက်ကိုဘက်တစ်ချက်ပြန်ပြီးတော့ဆုပ်လိုက်မယ်ပေါ့ဗျာနော်။ပြီးကြမှာကျွန်တော်ပြန်ဝင်ပြီးတော့ယူပြပါမယ်ဗျာနော်။ကျွန်တော်နောက်ကိုဘက်လေးတစ်ချက်ပြန်ဆုပ်လိုက်မယ်။ Okay ဒီနောက်ကိုရောက်သွားပြီပေါ့ဗျာနော်။ပြီးကြမှာကျွန်တော် message ပေါက်တဲ့ကနေပြီးတော့ဒီထဲကိုဝင်ပြီးတော့ကျွန်တော်ယူပြပါမယ်ဗျာနော်။ဘာလို့ဆိုတော့ကျွန်တော်မှာ eportable point ဘလောက်ရှိတယ်ဆိုတာ brother တို့အရင်ပြကြင်လို့ပဲဖြစ်ပါတယ်ဗျာနော် okay ကျွန်တော်တို့ဒီမှာအကြက်ကြက်ကလေးကိုနှိပ်လိုက်မှာဗျာနော်ခဏလေးပေါ့ဒီမှာ okay eportable point ကဘယ်မှာတွားကြည့်ရမလဲဆိုတော့ဟို store လေး store ထဲမှာပေါ့ဗျာနော် store ကိုနှိပ်လိုက်မယ်နှိပ်တဲ့ခါမှာဒီမှာcoin ဝယ်တဲ့နေရာရဲ့နောက်ရ player pet ရဲ့နောက်ရဒီအောက်မှာ redeem point ဆိုတဲ့နေရာမှာကျွန်တော်တို့နှိပ်လိုက်မယ်အဲနှိပ်တဲ့ခါမှာ brother တို့တွေ့မြာမှာဘယ်ဖြစ်ပါတယ်ဗျာနော်ဟိုအပေါ်မှာကျွန်တော်ရဲ့ eportable point က13,600
ရှိပါတယ်ဗျ။ Okay ကျွန်တော်ဒီမှာ13000ကျွန်တော်မှာရှိပါတယ်ကျတို့ဟိုက1000တကယ်လို့ရမယ်ဆိုလို့ရှင်ရမယ်ဆိုရင် 14600 ဖြစ်မှာဖြစ်ပါတယ်ဗျဒါကကျတို့တို့လင့်နေတဲ့ဟိုဝင်ဖို့ကြောက်နေတဲ့ brother ရဲ့အတွက်ကျွန်တော်ဒီနေ့မှာဗီဒီယိုလေးအဲလုပ်ပေးတာပဲဖြစ်ပါတယ်ဗျ Okay ပြန်သွားလိုက်မယ်ဗျာနော်ဒါတော့တီဗီသားပေါ်တာတွေတော့ခွာကြော်ပေးသွားခဲ့ကြဖို့မေတ္တာရက်ခံပါတယ်ဗျာနော်ခုနကျွန်တော်တို့ message ပို့ထားတဲ့ဒီမေးပေါက်တန်းပါဗျာနော်ဒီမှာ Twitter campaign ဆိုတဲ့အထည်ထဲကိုပြန်ပြီးတော့ဝင်လိုက်မယ်ပြီးတဲ့ကမှာ CR ပေါ်မိုးဆိုတဲ့ဒီစာကြောင်းတွေဝင်ပြီးတော့ဒီခရုံးဘရောင်စာတွေကိုပြန်ပြီးတော့ဝင်လိုက်မယ်ဗျ။ Okay ခရုံးဘရောင်စာတွေကိုရောက်သွားပြီဆိုလို့ချင်းကျွန်တော်တို့ကိုနာမီ ID login in ဆိုတဲ့နေရာလေးကိုထောက်လိုက်မယ်ဆိုရင်ခုနနေရာပေါ့ဗျာနော်။ကျွန်တော်လက်တွေ့ပြတာဖြစ်ပါတယ်။ကျွန်တော်မှာ13600ရှိပါတယ်ဗျ။13600ရှိတဲ့နေသားမှာအခု1000ရမယ်ဆိုရင်တော့14600ဖြစ်ပါတယ်ဗျ။ Okay ဒီမှာကျွန်တော်တို့ email address နဲ့ password နဲ့ကျွန်တော်ထည့်လိုက်မယ်။ဒါကိုကျွန်တော်တို့ထည့်လိုက်ပြီးထည့်ပြီးတဲ့အခါမှာကျွန်တော်တို့ဒီမှာ login ဝင်လိုက်မယ် Okay ကျွန်တော်ကဒီကျွန်တော်ရဲ့အကောင့်ကို two step verification လောက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့အကောင့်ဝင်တိုင်းပေါ့ဗျာနော်ကျွန်တော်မှာဒီလိုဒါလုံခြုံအောင်လို့ကျွန်တော်လောက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာကုတ်ထည့်ရမှာဖြစ်ပါတယ်အဲအဲ့ဒီကုတ်ကိုကျွန်တော်တစ်ချက်လောက်သွားကြည့်လိုက်မယ်ဗျာနော်โอเคเอကျွန်တော်တို့ဒီမှာကုတ်လေးထည့်လိုက်မယ်เอဒီဟာဘာဖြစ်လို့လောက်ရလဲဆိုလို့ရှင်ကျွန်တော်တို့ဗျာအခုကျွန်တော်တို့ရဲ့အကောက်ကိုတစုံတယောက်တိတောင်မှဝင်လို့ရှင်ဝင်လို့မရဘူးဗျာဘာလို့ဆိုတော့ဒီကုတ်ကလေးဒါ2 step လေးခန္ဓာနာဖြစ်တဲ့အတွက်ကြောင့်မလို့တိတောင်မှကျွန်တော်တို့သူဝင်လို့မရဘူးဗျာเนาะဒါလေးလောက်ထားရင်တော့ပို့ပြီးတော့အဆင်ပြေတယ်ဒါတော့2 step ခံပြီးတော့โอเคကုတ်လေးထည့်လိုက်ပြီကျွန်တော်တို့ next ကိုနှိပ်လိုက်မယ်โอเคခဏလေးစောင့်ဝေးပါဗျာနော်ဒီမှာဝိုင်းလေးလဲနေတယ်အဲဝိုင်းလေးလဲနေတဲ့အနေထားမှာခဏလေးစောင့်ပြီးတော့ခဏနေလို့ရှင်ဒီမှာ point ရမယ်မရဘူးโอเคဒီမှာဗျာရသွားပြီဗျာနော် you just obtained ဒီမှာပေါ့ဗျာ84 point 1000နဲ့ပြင်ရရှိသွားပါပြီတဲ့โอเคဟုတ်လားမဟုတ်လားကျွန်တော်တို့ခုနကတော့13400ရှိတဲ့အနေထားမှာပေါ့ဗျာနော်ကျွန်တော်တို့1000ရမယ်ဆိုရင် 14600 ပေါ့ဗျာနော်ကဲကြွားကြည့်လိုက်မယ်ဘက်နဲ့ပြန်ပြီးထွက်လိုက်မယ်ပေါ့ဗျာနော် Okay ဘက်နဲ့ပြန်ပြီးတော့ထွက်လိုက်မယ်တစ်ချက်ချင်းစီပေါ့ဗျာနော်ရင်းရင်းထွက်လေရတယ်မထွက်တို့တန်းပြီးတော့ထွက်လိုက်လေရတယ်ပေါ့ Okay ဒီမူလနေသားကိုပြန်ရောက်သွားပြီအကြောင်းမလို့ကျွန်တော်အပေါ်အချက်ချက်ကလေးနှိပ်ပြီးတော့ကဲခုနကကျွန်တော် A4 Y 1000ရလားမရလားကျတို့အဲဒီမှာပေါ့ဗျာနော်သွားကြည့်လိုက်မယ် Okay ခုနတော့ကျွန်တော် brother တို့မယုံပါဆိုလို့ပေါ့ဗျာနော်ဒါဒီအကဒီလင့်อ่ะပေါ့ဗျာနော် hack လင့်မဟုတ်ပါဘူးပေါ့ဗျာနော်ဒီကရဲတင်းတင်းဝင်လို့ရအောင်လို့ကျွန်တော်ကဒီမှာပြောပြပေးလိုက်တာဖြစ်ပါတယ်ဒီမှာခုနကတော့14600ပေါ့ဗျာနော်14000နဲ့ sorry ဗျာခုန13600ရှိတယ်အခု1000ရတယ်ဆိုတော့14600 Okay အဲဒီ14600ရလို့ချင်းဘာလို့လို့ရလဲဆိုတော့ဒီမှာကျွန်တော်တို့ကြိုက်တဲ့ player တွေကိုလဲလို့ရတယ်ကျွန်တော်ကတော့ရည်စူးထားတာရှိတယ်ကျွန်တော်ဘရုကိုယူမလဲဆိုတော့ဒီတစ်ခါမှာကျွန်တော်ယူကျင်တာကတော့ဒီ parking power ပေါ့ဗျာနော် parking power လာလို့ချင်းကျွန်တော်ကယူမယ်လို့ရည်စူးထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာကျွန်တော် parking power ကိုယူကျင်တာပေါ့ဗျာနော် 26,500 ဆိုတဲ့အခါမှာတော့ကျွန်တော်တို့12000လောက်တော့လိုသေးတယ်ပေါ့ဗျာနော်12000လောက်လိုသေးတယ်အဲ့ဒီဒီ ePopo point တွေကိုတစ်ခါလည်းပျောက်ပြပေးလိုက်မယ်ဗျာနော်သူ့ရဲ့တက်တန်းနေရဘယ်ကုန်ဘလောက်ဘယ်တော့ကုန်မလဲဆိုတာကျွန်တော်တို့အောက်မှာကြည့်လို့ရပါတယ်ဒီအောက်မှာနှိပ်လိုက်မယ်ဒီမှာကျွန်တော်ရဲ့ ePopo point 14600ရှိတဲ့အနေထားမှာဒီသူ့ရဲ့ဒီတက်တန်းကအောက်မှာ brother တို့မြင်ရတဲ့အတိုင်းပေါ့ဗျာနော်တချို့လည်းမင်းနေကြတယ် ePopo point ငါတို့မှာတော့ရှိကြတယ်ဒါပေမဲ့ဘယ်ချိန်နေကုန်သွားမလဲမသိဘူးပေါ့စိုးရိမ်နေရတဲ့ပေါ်တိုင်းတော့ဒီမှာဝင်ကြည့်လို့ရပါတယ်ဗျာနော်ကျွန်တော်ရဲ့အပေါ်က ApoPoint 8400က166ရက်ကျန်သေးတယ်ဗျာနော် 166 ရက်နဲ့9နာရီကျန်သေးတယ်အဲ့ဒီအတွင်းမှာမသုံးဆိုလို့ကျင်တော့ဒီ point တွေကပျောက်သွားမယ်ပေါ့ဗျာနော်အောက်မှာ8200က169ရက်ပေါ့ကျန်သေးတယ်169ရက်နဲ့9နာရီကျန်သေးတယ်ပေါ့ဗျာနော်အဲ့ဒီအတွင်းမှာမသုံးရင်ပျောက်သွားမယ်ဒါပေမဲ့ကျွန်တော် AC ပဲပေါ့ဗျာနော်အဲ့တော့ဒီလောက်အကြာကြီးပေါ့190ဆိုတော့ကျွန်တော်တို့တက်လာကိုရပောင်း30ဆိုတော့336
3435 ပေါ့ အဲကျွန်တော်တို့ 6 လောက် အနေထား ပေါ့ ဗျာ နော် ပြန်မြပေါ့ 6 လောက် အနေထား မှာ ကျွန်တော် ဒီမှာ info point တွေကို သုံးပြီးတော့ ဘယ်နှကောင်တွေ ယူပြီးပြီ လဲ ဆိုတော့က ကျွန်တော်တို့ ဒီမှာ ကဖူး ယူပြီးပြီ နောက်ပြီးကြတဲ့ အခါမှာ ကျွန်တော်တို့ postgo ယူပြီးပြီ ဗျာ postgo ပြီးသွားတဲ့ အခါမှာ အောက်မှာလည်းပဲ ကျွန်တော် robinson ပေါ့ ဗျာ နော် သူ သိမ်းသွားလို့ robinson တကောင် ယူလိုက်တယ် ဒီ info point လေးတွေက ကျွန်တော် မတေး ကန်ရင် ကန်ရင်နဲ့ ရလာတဲ့ အခါမှာ တော် လေး အဆင်ပြေပါတယ် ဗျာ နော် ဆူထောင် ဆူဆောင်ထားမယ်ဆိုလို့ရှိရင် point တွေ ညားလာတဲ့အခါမှာ အခုလိုပဲ badminton တို့ဘာတို့ပေါ့ဗျာနော် ကြိုက်တယ်ဆိုရင် ယူလို့ရတယ် ကျွန်တော်ကတော့ parking power ကိုယူမယ်ပေါ့ဗျာနော် parking power ကကျွန်တော်တို့ဒီမှာ bathing app ပေါ့ bathing app ဆိုရင် ကျွန်တော်ကယူမယ် okay bathing app ပေါ့ဗျာနော် ဘာဖြစ်လို့ဆိုတော့ ကျွန်တော်မှာ CV ကပိုရိုးရှိတယ် နောက်ရကမ်းပဲရှိတယ် နောက်ရတော့ဟို yuma ရဲ့နောက်ခံလူပေါ့ဗျာနော် သူတို့က the destroyer တွေဆိုတဲ့အခါမှာတော့ destroyer နှစ်ကောင် ထည့်ပြီးတော့ သုံးမယ်ဆိုလို့ရှိရင် ကျွန်တော်တို့ အိတ်ပေါက်နဲ့ ဖားကောက်နေတဲ့ ပုံစံမျိုးဖြစ်မှာ ဖြစ်တဲ့အတွက်ကြောင့်မလို့ IC ကျွန်တော်တို့ bathing app မှာ parking power မရှိသေးတဲ့ အတွက်ကြောင့် parking power ကျွန်တော်တို့ ယူမယ်ပေါ့ဗျာနော် နောက်တစ်ခါ ကျွန်တော်တို့ target တကူကတော့ ကျွန်တော်တို့ AB မှာ မရှိသေးတဲ့ ကျွန်တော်တို့ car လို့ ယူမှာဖြစ်ပါတယ် ကဲ ဒီနေ့မှာတော့ ဒီ epo point 1000 ဘောပေါ့ဗျာနော် ကျွန်တော်တို့ ဘယ်လိုရရဲဆိုတာရယ် နောက်ပြီးတော့ ဒီ epo point လေးတွေကို တက်တန်းဘယ်လို ကုံဆုံးရက်ကိုဘယ်လိုကြည့်ရမလဲဆိုတာရယ် နောက်ပြီးတော့ epo point တွေရလာမယ်ဆိုလို့ရှိရင် ကျွန်တော်တို့ ဘယ်လိုအသုံးလို့ရတယ်ဆိုတာကို player တွေနဲ့လဲလို့ရတယ်ဆိုတဲ့အကြောင်းကို ကျွန်တော် ဒီနေ့မှာအမြတ်ကိုပေးလိုက်တာပဲ ဖြစ်ပါတယ်ဗျ ကဲအားလုံးကိုလည်းကျေးဇူးအထူးတင်ရှိပါတယ်ဗျ ကဲနောက်ဗီဒီယိုတွေမှာပြန်လဲဆုံတွေ့ကြမယ်ဗျာနော်အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ဗျ See you next video ပါဗျာနော်အားလုံးကိုဂုဏ်လပါဗျ